ပဲရစ်မြို့ရဲ့အချက်အချာကြတဲ့ဒီနေရာလေးမှာတော့တောင်အာဖရိကသမ္မတဟောင်းနယ်ဆန်မန်ဒဲလာနှစ်ပေါင်း18နှစ်ကြာဖမ်းဆီးခံထားရတဲ့ရောဘန်အိုင်လန်ကျွန်းပေါ်ကထောင်အခန်းချင်းလေးပုံစံငယ်ကိုအခုလိုပြထားတာတကယ်ကိုကြည်ကွဲစရာကောင်းပါတယ်။ပဲရစ်မြို့တော်ရဲ့ဒီခန်းမထဲမှာမစ္စတာမန်ဒဲလာရဲ့ဘဝအကြောင်းနိုင်ငံရေးလှူရှားသူတယောက်အဖြစ်ကနေအကျဉ်းသားတယောက်တောင်အာဖရိကရဲ့ပထမဆုံးလူမဲသမ္မတတဦးဖြစ်လာတဲ့အထိသူ့ရဲ့နိုင်ငံရေးခီးစဉ်တစ်ချောင်းလုံးကိုပြသထားတာပါ Lauren Clevel ဆိုသူကတော့ပြင်သစ်နိုင်ငံမှာတောင်အာဖရိကရာသီပြပွဲအတွက်အဓိကတာဝန်ရှိသူဖြစ်ပါတယ် This exhibition is showing how much Mandela ကဘာအထင်ကြီးပုံကတူဘလို့ဖြစ်လာတယ်သူပြောသွားတဲ့မိန်ကွန်းတွေသူဘလို့ရုန်းကန်ခဲ့ရတယ်ဆိုတာတွေဘလောက်ထိကဘာကျော်တယ်ဆိုတာတွေကိုဒီပြပွဲမှာပြသထားပါတယ်ဒီပြပွဲက Nelson Mandela ရဲ့နောက်ဆုံးအချိန်မှာသူ့ကိုဂုဏ်ပြုတဲ့အနေနဲ့ကျင်းပတာလည်းဖြစ်ပါတယ်ဒီသမိုင်းဝင်အခင်းအကျင်းမှာတကယ့်ကိုအန်အောပို့ကောင်းတဲ့အောင်မြင်မှုတွေနဲ့ဂုဏ်ပြုထားတာကိုတွေ့ရပါမယ်အရှေ့ပိုင်းကိတ်ဒေတာမှာအထီးကျန်ပြီးကြည်ခွေးစရာကောင်းတဲ့မစ္စတာမန်ဒဲလာရဲ့ကလေးဘွားကအစပြထားတာလေးဖြစ်ပါတယ်သူအသက်9နှစ်အရွယ်မှာဖခင်ပြည်သူတည်ဆုံသွားခဲ့ပြီးအသက်23နှစ်အရွယ်မှာတော့မစ္စတာမန်ဒဲလာဟာသူ့ဆန္ဒမပါဘဲစီစဉ်ထားတဲ့လက်ထပ်ထိမ်းမြှားမှုကိုတင်းရှောင်တဲ့အနေနဲ့ဂျိုဟန်နစ်ဘတ်မြို့တော်ကိုတွားရောက်ခဲ့ပါတယ်ဥပဒေပညာကိုသင်ယူပြီးတဲ့နောက်အာဖရိကအမျိုးသားလွှတ်တော်မှာပါဝင်ခဲ့ပြီးအသားရောင်ခွဲခြားမှုတိုက်ဖြတ်ရေးရဲ့ခေါင်းဆောင်တူဦးဖြစ်လာခဲ့တာပါ1960ခုနှစ်အစောပိုင်းမှာမစ္စတာမန်ဒဲလာဟာတသက်တကျွန်းထောင်ထဲချမှတ်ခြင်းကိုခံခဲ့ရပါတယ် During his days it's yours in jail he has been through သူ့ရဲ့ထောင်ထဲမှာရှိနေစဉ်နေ့ရက်တွေမှာသူ့ရဲ့ဘဝကိုဖျက်ဆီးခဲ့ရတာပါသူဟာအလုံးအတွက်ငြိမ်းချမ်းရေးပြန်လည်ပေါင်းစည်းရေးနဲ့လွတ်မြောက်ရေးတွေကိုမြင့်တင်ပေးခဲ့တာပါသမ္မတဟောင်းမန်ဒဲလာဟာဒန်းတူညီမျှရရှိမှုတရားမျှတမှုနဲ့ပြန်လည်ပေါင်းစည်းရေးတို့တိုင်းပြည်မှာမှန်တချက်လိုမြင်သာနိုင်အောင်ကြိုးပမ်းခဲ့သူတူဦးလည်းဖြစ်ပါတယ်။မော်ရီတန်းနီးယားနိုင်ငံသူဖာတီဆောက်ကမစ္စတာမန်ဒဲလာကြောင့်တောင်အာဖရိကနိုင်ငံသားတွေရဲ့အိမ်မက်တွေပြန်လည်ရှင်သန်လာစေခဲ့တယ်လို့ဆိုပါတယ်။ Simons c'est l'homme သူကတကယ့်ကိုအင်အားကြီးတဲ့လူတစ်ယောက်ပါ။သူဟာလွတ်လပ်ရေးဖခင်တဦးပါ။သူဟာအရာအလုံးပါပဲ။ Paris မြို့မှာကျင်းပတဲ့ဒီပြပွဲမှာမစ္စတာမန်ဒဲလာကိုခေါင်းဆောင်တဦးသူရဲကောင်းတစ်ယောက်အနေနဲ့ပြသသလိုသူ့ရဲ့အားနည်းချက်တွေဖြစ်တဲ့ခုခံအားကျဆင်းမှုယောဂအန္တရာယ်ကိုလှိမ့်လင်းမြန်မြန်မတုံ့ပြန်တာသူတယောက်တည်းသူ့သဘောနဲ့သူဆုံးဖြတ်ချင်တာကအစပြသထားတာပါ။နောက်ပြီးပြင်သစ်တော်လှန်ရေးတုန်းကအသားရောင်ခွဲခြားရေးတိုက်ဖြတ်မှုကိုထောက်ခံသူတွေနဲ့စန့်ကျင်သူတွေရဲ့အကြောင်းကိုလည်းပြသထားပါပါ။ပွဲလာကြည့်သူတို့ဦးဖြစ်တဲ့ပြင်သစ်လူမျိုးယော်နီယဲရူတီကမစ္စတာမန်ဒဲလာရဲ့ဒန်းတူညီမျှမှုအတွေ့ရုန်းကန်ခဲ့တာတွေဟာပဲ့တင်တယ်လို့ရိုက်ခတ်နေတယ်လို့အခုလူပြောပါတယ်။လူမျိုးရေးခွဲခြားမှုကပြင်သစ်နိုင်ငံမှာပိုပြီးလိမ္မာပါနေပါတယ်။တောင်အာဖရိကတို့အမေရိကတို့မှမျိုးလောက်အကြမ်းဖက်မှုတွေတိတ်မမြင်ရပါဘူး။ဒါပေမဲ့သူတို့စီမှာလည်းအရင်ကတည်းကရှိခဲ့တာပါ။မစ္စတာမန်ဒဲလာရဲ့နောက်ဆုံးရက်တွေနီးကပ်လာပေမဲ့သူ့သမိုင်းကတော့ရှင်သန်နေစေလူတွေရဲ့စိတ်မှာနိုးကြွနေစေပဲဖြစ်ပါလေရှင်